ဗာမက်ဆွေ channel ပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာဗာမက်ဆွေ channel ကနေပြည်သူတွေအတွက်ဒီတစ်ခါတင်ဆက်ပေးတော့မှာတော့စာရေးသူမဟုရလိုက်ကောင်းရဲ့ရိမတနာသူလို့အမည်ရတဲ့စိတ်ဝင်စားဖွယ်ဇလန်းလေးရဲ့အပိုင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်ကတော့တင်ဆက်သူကိုစောပဲဖြစ်ပါတယ်ခင်ဗျာကိုကြီးကောင်းရဲ့ခြံဝန်းကျင်းကျင်းလေးမှာတစ်ထက်တိုက်လေးဆောက်ထားတဲ့အင်းရှိကိုကားကိုထိုးရက်ပြီးတာနဲ့သူဆန္ဒစောစွာကမန်ကရန်ကားပေါ်ကဆင်းနေတန်ပါကြဆွဲတကားကိုသူတကြောက်ကြောက်အတန်ပေးပြီးတော့ကိုကြီးကောင်းကိုကြီးကောင်းအဲ့လိုခေါ်မိတယ်ရင်ထဲမှာပူပြင်းလောင်မြိုက်နေတာပဲရှိနေတယ်ဒီအိမ်မှာဖွေးရှိမနေဘူးဆိုတော့ရှင်သူအုံနောက်တွေအလုံးစူပွက်ကုန်းတော့မယ်ထင်တယ်ခဏပဲကြာမယ်မိလေးနေတဲ့အေဂန်စီကခြေတန်းကိုကြားရတယ်နောက်တကားရပြွင့်လာတယ်စကြေချိုင်းပြချီကျော်ပစိုးတူတူနဲ့ကိုကြီးကောင်းရဲ့အသင်ပေါ်လာတယ်။သူ့ကိုတွေ့တော့ဒီကိုရောက်လာပြီဆိုပါတော့အဲ့လိုခေါင်းကြီးကပြောတယ်။အဲ့ဒီမှာတဆက်တည်းလဲတန်ပါကြဆွဲတကမှခတ်ထားတဲ့တော့ကိုဖွင့်တယ်။သူစောက်တရားမရဖြစ်နေလျက်ဖွေးဒီမှာရှိနေလားကိုကြီးကောင်းအဲ့လိုစိုးရင်ကြည်စွာမေးမိတယ်။လာပါကွာထဲ့ကိုဝင်။အဲ့လိုပြောပြီးတော့ကိုကြီးကောင်းအေကန်တွေကိုဝင်တော့သူလိုက်ဝင်တယ်အဲကမ်းမှာရှိတဲ့ဆိုဖာတန်းရှင်မှာခေါင်းနဲ့ဆောင်ကိုတွေ့ရတယ်။ကြည့်ရတာကိုကြီးကောင်းဆိုဖာမှာပဲအိပ်ပုံရတယ်။အေးကွာငါစိတ်မကောင်းတာတော့အမှန်ပဲ။ဖွေးတနာစရာကွာ။အခုသူငါ့အခန်းမှာအိပ်ပျော်နေတယ်။သူခြေလန်းကျဲကြီးနဲ့ကိုကြီးကောင်းရဲ့အခန်းရှိရာကိုသွားမယ်ပြင်တော့ကိုကြီးကောင်းသူ့လက်ကိုဆွဲထားတယ်။ခဏနေဦး။မင်းကငါပြောစရာရှိတယ်။သူခေါင်းရမ်းနေ။မဟုတ်ဘူးကိုကြီးကောင်းရဲ့ကျွန်တော်ဖွေးကိုတွေ့ကျင်တယ်ဖွေးအိပ်ပျော်နေတယ်မင်းထက်သူ့ကိုဆရာဝန်ခေါ်ပြီးအိပ်ပျော်အိပ်စီထိုးထားရတယ်ငါဖွေးကိုတိတ်တနာတယ်ကွာသူ့ခမညာအတော်ကြီးကိုခံစားရရှာတာသူဘလို့မှနေလို့မရခြေလန်းကျဲကြီးနဲ့ဇွတ်တိုးပြီးတော့ကိုကြီးကောင်းရဲ့အခန်းတွင်ကိုဝင်နေတယောက်ဤကတင်လေးထက်မှာစောင်းလေးခြုံပြီးတော့ခွခွလေးအိပ်ပျော်နေရှာတဲ့ဖွေးထံကိုခြေလန်းတွေတိုးဝင်သွားရသည်ပါပဲငိုဟန်တူထားတဲ့မျက်နှာလေးဟာမိုးအေးဖြစ်နေတယ်။ခေါင်းအစွန်းလေးကိုဆုပ်ခဲဥကန်ထားဟန်လေးကတွေ့ရမဲ့နေတဲ့အသွင်လေး။မျက်တောင်တွေမှေးရှက်ပိတ်ထားတဲ့မျက်နှာလေးကိုသူငေးဆိုင်ကြည့်ရင်ကိုကငိုက်ကြသွားတယ်။သူ့လက်တွေဖွေးရပခုံးလေးကိုဆုပ်ယူထွေးပလိုက်တော့မဲ့ဟန်ပြင်းကိုင်းမှာသူ့ပခုံးကိုကိုကြီးကောင်းလှမ်းဆုပ်ဟန်တားလိုက်ပါလိမ့်။လာပါမင်းထက်ရခဏအတင်းဆွဲခေါ်လာတာမို့သူတပြင်းဆိုင်ရင်လိုက်ခဲ့ရတယ်။အဲကဲမှာထိုင်မိကြခိုင်းကိုကြီးကောင်းဆေးပေါ်လေးကိုမိကြီးကရှိုက်ဖွာရင်ဟင်းခနဲ့တပြင်းချတယ်။ငါလုကပြန်လာတော့မင်းတို့ရှိရဲ့ဆေးရုံကိုအရင်ဝင်တယ်။ပြီးတော့အိမ်ကိုပြန်လာတယ်။အိမ်ကိုရောက်တော့အိမ်လေကတိလေးမှာတန်ပါကြဆွဲတကားကိုမှီရင်ထိုင်နေတဲ့ဖွေးကိုတွေ့ရတာပဲ။သူ့ခမရအတော်ကြီးကိုခံစားနေရရှာတာ။သူဘယ်လိုဖြစ်ပြီးရောက်လာရလဲကိုကြီးကောင်းရဲ့ကျွန်တော်ပြောပြချမ်းပါသူမချစ်တင်ခဲ့မေးမိရပါပြီသူရဲ့ဇနီးတဲ့တရားလုံးမြပုံနမားကနေထွက်သွားရခြင်းရဲ့အကြောင်းတရားတွေကိုခင်မွန်းတဲ့တရားအနေနဲ့သူတပားကပြန်ပြောပြမှသိရတော့မဲ့အချင်းနေဘလောက်ထိရှက်ပွဲလေးလေးဖြစ်ရပါလဲဘလောက်ထိစိတ်ထိခိုက်ပွဲဖြစ်ရပါသလဲမင်းတို့ဘသူကမှပြန်မပြောပြကြဘူးလားခင်တုံကမေးတယ်ကြောက်တယ်လို့ဖြေတယ်ကိုကြီးကောင်းမမေ့ကိုမေးတော့လဲမသိဘူးလို့ပဲဖြေတာပဲဒါပေမဲ့ကျွန်တော်ရိတ်ထားမိတာရှိတယ်မမေ့ဖွေးသူကိုနှင်လွတ်လိုက်တယ်နဲ့တူတယ်သူပြောတော့ကိုကြီးကောင်းခေါင်းညှစ်တယ်ဟုတ်တယ်သူထိထိခက်ခက်ကြီးခံစားလိုက်ရပါပြီသူထိုင်ရနေထိုင်ရကဗဒင်းနီမှာသွားနေတယ်ဗဒင်းပေါက်ကိုလည်းဖွင့်ပြလိုက်တယ်ဗဒင်းပေါက်မှာလက်ကိုထောက်ပြီးငြိမ်သက်နေရခြင်းဟာအမှန်တကယ်ကြက်ခွဲခံစားနေခြင်းမှာဘာကူမှပြောမထွက်နိုင်လောက်အောင်ရှင်ထဲမှာခံစားနေရတယ်။သူ့နှလုံးအိမ်တစ်ခုလုံးကိုမိနဲ့မြိုက်ထားသလိုရှိနေတယ်။သူ့ရဲ့ဇနီးတဲ့လေးဟာသူ့ကိုယုံကြည်အားကိုးကသူ့နောက်ပါကိုလိုက်ခဲ့ရှာတယ်။ဒါပေမဲ့သူဟာဘယ်တိုင်းတာထိဖွေးအတွက်လုံခြုံမှုပေးနိုင်ခဲ့ပါသလဲ။အဆုံးစွန်သူ့မိခင်ရဲ့ရက်ဆက်ရိုင်းပြမှုကိုတားဆီးခဲ့နိုင်ပါသလား။သူခေါင်းရမ်းမိတယ်မဖြစ်ခဲ့မတားစီနိုင်ခဲ့ကိုကြီးကောင်းရဲ့လိပ်စာနဲ့အိမ်တော့လေးသာ
phơi thằng mà xí cái, bây giờ cô phơi lấy cái nhá, cho khoa đòi ăn chè mà lấy, mình mới yết sẽ lông lá đấy, hậu thế, yết sẽ lông lá đấy, tại mình ấy đi yết sẽ mua hà, lông nhau bị gì đó cái bị, phơi cho từ ba tới khu mà cao cái mồm bên này cái đẹp chi hà lấy, lông nhau đó cái bị, chân đó hà, ba tới khu mà tàu mình chả để yêu chả thiếu ba coi. Pretty about the Kuma at Toma Jana, I know it. Jow Jadio Tim Hamadi Tihine. A cool of Pigam ya. Then, oh, let tell me like her at her. Then, Nanny, and then Kalayar at Tuba Kanzaro and Mahola. Do Majena and I? Do go go Loma Majena and I? But Amazo, a pretty big name, Midiga, Mimi go back today. Did you go back Kanzai? Do train in a jaga? Nay, you waken at Jalari. At Ale. Pwego, tanaya lonywe, pisa nai zwa mashiao, tigwe kanzae, tende mianai zwa jala mare, mei zemyaba. Mimi dwa badakuma nya damu mashina nem yei. Mimi jengo, mimi piambido, lam yai zirem yei. Mimi gogo, mimi mondi sasso lare mei miada, pipa chile. Tu baba gogwe ohei, sagari gup jo pitene. Dame, chida pwe nu dama suramu, ohei mapio nai. เจเจแค่แกญวยเตยคันซายบะลุมะไถ่ไม่ย่านายဖြစ်လာလေးရဲ့နေရံကိုလက်သေးနဲ့ကြိတ်ပြီးထိုးနေမိရပါပြီကိုကြီးကောင်သူ့ကိုခြံထဲကိုဆွဲခေါ်လာတယ်ရှင်းမြတ်နေစာမြင်နေရလေးမှာခုံထဲပြရှိနေရမှုအဲ့နေရာမှာပဲကိုကြီးကောင်သူ့ကိုထိုင်ခိုင်းနေဖွေရခန်းထဲမဝင်ဘူးကွာတော်ရှိပဲမဲ့ငါပြတ်မလာမချင်းအပြစ်မှာပဲစောင့်နေပြစ်စည်းတွေနဲ့ပတ်သက်ပြီးဖြတ်ပြောင်းရှာရှာကြုံခဲ့ အထင်လွဲခံရမှာဆိုလို့နဲ့တူပါလေကွာငါလည်းမြင်မြင်ချင်းအံ့ဩသွားတယ်နောက်စိတ်ထဲမကောင်းဖြစ်မိတယ်မျက်ရည်ဆက်လက်နဲ့ငါ့ကိုအာကိုတကြီးမောကြည့်တာလေးကိုငါအခုထိမျက်စိထဲရကိုမဖြောက်နိုင်ဘူးကွာအတန်တစ်ချက်မထွက်ပဲမျက်ရည်တွေကြီးပဲပြိုကျနေရအိမ်ထဲကိုခေါ်အကျိုးเจ้าမေးမှအန်ဒီထားကိုတိုင်းအိမ်ဘောကနှင်ချတာကိုသိရလားသူမကြားရင် ဖွေးလေးကိုတနာလာပါပြီကျွန်တော်ဖွေးကိုလက်ထလိုက်တာသူ့ကိုဒုက္ခတွေနဲ့ကိုဆွဲခေါ်ပြီးရက်ဆက်လိုက်သလိုဖြစ်သွားပြီကိုကြီးဟာအဲ့လိုဖြေးဆယ်မရပြောမိရပါပြီပထမတော့ဖွေးညင်းနေတဲ့မင်းပြန်လာမှပဲထွက်သွားပြီးဟာစီပေါ့ကွာဒါမှမရဘူးတဲ့အတင်းပဲခင်တုံကဘာခေါ်ပြီးအနီထားနဲ့ခင်တုံနဲ့ရောက်ပေါင်းပြီးတော့အင်ကြီးဘောနဲ့ဆွဲချသွားတာကိုပြောပြတယ် စိန်တဲ့လက်ဝတ်လက်စားတွေလည်းချွတ်ပြီးအန်ဒီထားကပေးတယ်တဲ့ဒါပေမဲ့သူ့မယူခဲ့ပါဘူးတဲ့မင်းဖြစ်ဖြစ်စေးရုံရောက်နေတာကိုရောသူထွက်သွားမှစေးရုံကိုအန်ဒီထားသွားဖြစ်မယ်ဆိုတာကိုရောအောက်ထက်အေကမ်းမှာရောက်မှသိရတာမို့အဲ့ဒီခါမှထွက်ခဲ့တာပါတဲ့ဒါပေမဲ့မင်းအထင်လွဲမှာကိုကြောက်တယ်တဲ့အဲ့ဒါကိုပဲသူတင်မတက်ကြောက်နေချာတာသူနေရာကနေထားရမိပြန်နေ ကိုကြီးကောင်ကသူ့လက်ကိုဆွဲပြီးထိုင်ခိုင်းနေဖွေးပုံစံလေးကသွေးပြတ်မတန်ချောက်ချားအားငယ်နေတဲ့ပုံစံမျိုးဖြစ်နေတယ်။ဘာမှလည်းကြွေးလို့မရအောင်။နောက်ဆုံးစိတ်ငြိမ်သွားအောင်စိတ်လည်းအနားယူလိုက်နိုင်အောင်ခိုးဘက်တစ်ချမ်းကျော်ကဒေါက်တာထွေးထွေးကိုခေါ်ပြီးဆေးထုတ်ခိုင်းရတယ်။ဖွေးခင်ဗျာဘာမှလည်းမစား။အဲ့လေအိတ်မပြောနဲ့ရှိနေရှာတာ။မေမေရဲ့ခက်ထစ်ထစ်အပြုံးကိုပဲသူမြင်အောင်
ရက်ဆက်လိုက်တာဗျာ။သူညီးလိုက်မိတယ်။ရန်ကုန်လိုမျိုးကြီးမှာဖွေးကိုမျက်နှာလွှဲခဲပြစ်လုပ်လိုက်တာကတော့မိမိရက်ဆက်လုံးတာအမှန်။အဘရဲ့မျက်နှာကိုသူမြင်အောင်လာမိတယ်။မတော်တဆမြာ။အကြောင်းတစ်ခုခုကြောင့်မြာ။သမီးလေးကိုမပေါင်းသင်းလို့ဘူးဆိုရင်အဘသမီးကိုအဘစီပြန်ပို့ပေးပါ။ပြောရင်ကြခဲ့ရှာပါတဲ့အဘရဲ့မျက်ရည်စမ်းများမျက်ရည်စမ်းများဆူလူလျက်ယောက်ျားဤတံမဲ့တိတ်ဆိတ်စွာကြခဲ့ပါလေတဲ့မျက်ရည်စမ်းများအခုတော့သူဘာတက်နိုင်ခဲ့ပါသလဲလေဖွေးခင်ဗျာအောက်ကိုရမဲ့စွာမြပုံနမကမျက်ရည်စမ်းများနဲ့ထွက်ခွာသွားခဲ့ရချေသည်သာပဲချစ်ခက်ချေသည်ပဲကျွန်တော်လည်းညနေမှအိမ်ကိုပြန်ရောက်တာရောက်တာနဲ့ဖွေးကိုရှာတာပါပဲဘသူကမှလည်းမေးလို့မရဘူးဖြစ်နေတယ်နာမကိုကြီးကောင်းတခါကပြောခဲ့တာကိုတတိယရာနဲ့ဖွေးဒီကိုရောက်နေလေမလားလို့လိုက်လာမိတာဖွေးသာဒီမှာရှိမနေဘူးဆိုရင်
真的味道也比够呀。哎，刘表表，都特别晒的。哎，我碰上他也不够呀。快点嘛，洗脸刷，对他来还。真的老天所应之呀，妈妈好不？都表了，故意搞阿表呢，都把我家里阿表。阿表多么点呢嘛？这次么点钱呢？好比啦，没事我教教呀啊。没有棉布的嘛，我白天点也没事啊，俺对难留啦。妹妹要得看对眼没得过哟，俺表表都骗没来了。我不买瓜，看东西，回头俺也要你的。明天要来人表表来留，俺买他了哟。刚买了表也买来了。哎，没有了表也蛮好不？俺你查过呗，点表表嘛。哎，要么不收工嘛。故意讲表表你二月来买你的。那叫俺婆婆说的啦吧。没得过来了没留了，俺听不到吧。啊，感觉来没来个人嘞？没那钱，没有俺个人表表嘛不？没事奶奶你啊个，他那个没老三件三没，没三件嘞，三有嘛？应该是嘛，四件四没。哎，这个俺来表表嘛，不过。故意讲表让我，都拿长烟，特别买小米嘞。都别讲，姑子姑们奶奶六年点六片那边，给人家把死了么嘞？故意讲没有，都太阳的太阳点。现在我这车在雷西古兰呢，在那哎妈边头过呀，地麻烦伢一来倒霉，回过下车多少来数啦，明明来人民麻烦，嘛追了边么拉五六呗，天也天多麻烦，爸爸偏偏阿苦才麻烦，回是麻烦，在那新年的呢么好啦，回牛拉来看嘛，回那嘛在那新年阿个呗对着真呢，都在那我们老提阿哥来数啦，在那地上嘛。因为爱干嘛都开展产业，故意讲话，微博上那边个文章啊，大部分票在查的咖啡股，快听个两台币有两人，娘娘的嘛，俺查的，大家娘来没看票在查，俺人家到家了不？哎，刘叔伯哦，娘的钱才买完产业，这回嘛咖啡怪个查的，都爸妈们表姐呢，陪转谁地看你啊那边心里嘞？咖啡怪个感冒又到不一样嘞？婆爷看过都问俺嘞，俺大个点车嘛，都常来比婆爷面哪里个大，伢丈母看俺啥几年米嘞？俺爷一下七呀八的门里面哪嘛，真喊你噻！悄悄推开间锁拉过来，都面的伢嘞，六六年伢爷面都面往人家谁家那家嘛比，不六嘛都没听来哪？婆爷过来个，感觉等不来人，婆爷。猫也婆爷，婆爷，猫婆爷。哎呦，阿太太考米八遍来过来，阿太太难甩米来呀吧呗。婆爷们往里边搬两家个。哦，猫，猫，猫爷。兜里阿来考那里两周，都交遍过真困难的呀。婆爷们，拍着他下吧呗嘞。婆爷找来他猫爷，婆爷找来他。把路陪我你偷牙嘞。哎呦哎呀啊牛叉子谁对没地没人可是你来骗你的耶。阿爷拿不来那一座没拉下来过都愿等你奶奶给你才进。毛心你还没陪耶。阿哥陪死过毛来拉比嘞。毛陪那边免你妈吧。陪哎你阿哥毛牛来的路骗多阿比。哎来喏毛也没毛陪哎来。陪那嘛毛心那边好啦。三三里里个都在背影丢丢泡泡叫你米嘞。妹妹啊陪我来我来三里求 baby, 你偷天吗哎呦都陪我刚来个因为妈陪个他来米。妈妈妈家人了我就把你的陪我。哎呦妈家人呢他来米啊妈咪。陪他们来就不要见傻妈婆他们都妈家人来。都能弄那个看那人做么事了皮皮把皮打来吗都陪爷刚来过特别那边皮皮带到喇叭一陪爷皮皮带到喇叭毛一片给喇叭没所以那种呢陪爷来着好了一些现象陪爷没长来瑞心里长的呀都对的把别来过婆婆年年的晒米里面陪爷没长来瑞来唱瑞的那提卡卡没空来过被别来米里哎，来着，佩爷。
都差不了人。毛利，陪过邓家了，新闻台嘛被差被对他们，陪那么毛细呢没？阿们个呢喏，一来多陪好比啦。克里家过，悄默悄悄的路，都偷偷捏捏叫人。陪也讲了啊，都没家嘛听的。宝贝贝贝，说说个冷面你的米哈，先把这样等真正多给阿比。陪啊，都也因为对嘛细呢嘞。哎呦心里真的变了耶，都见过你也多在那个吧呗。哦，回过的都下回没转那个流行，都扫地还没撇下去没。没好地不回回表你而已啊，爸妈这边没事。都没那边边那边了，回高龄公公也有问你的。那么都个没记得回来过天天收腿他里也那边边边边都没那个没记得啊。陪得变上米吧嘞，毛不毛？陪一把子被变到没？但阿妈从楼陪起来，陪过一次嘛，明天拉来出来哈。陪得不呢陪，伢不能忙啊，谁来让毛不出来过？忙得在前路吧。伢伢个兄弟阿妹妹，毛天来木了，陪得不比，让我变么多钱了吧嘛？都讲伢呢，陪也过那个。都把狗把空安的酸盐油来烟，猫困不就难回，不要猫没呀，猫吃两路来吃一茬的没呀，也是熬个阿飘没看来熬，现在都压的没呀，陪个猫没话的个，吃垮多好个么就难回，都里奶奶嘛，身体开木里个么碰过大熬，滴大爪扒拉你家边，门来开嘛，都那陪爱个嘛产业表你家见嘛。鬼刚刚说他们有上辈子的天呢你不讲那个我穿不来了爸妈呢才不不需要了吗陪伴他比咖啡票他们将叫他比没那时候鬼刚谁到比妈为钱了吗那哭嘞咖啡到比妹妹你不讲妈呗鬼刚心里也开了没那时候陪的老弟没送下也得有吗陪忙我妈妈亏来的这还没忙耶陪着毛妹妹谁谁也你要的毛妹妹也年轻也二妈陪什么你要呗留着那么好啦陪苗帮的妈妈什么你要无所谓陪什么你的那一下阿爸也一面毛阿爸也陪阿杜边你的那表演呢陪你一家来的都按我真的要开他的你怎么看陪也没哪里有对谁说你才进来的陪看呀先我看一位叫你下间出来都对的。这个老忙也陪要忙要啊请你一下一个大宝帮你点差别的。你帮你妈妈陪不留嘛你都没下楼出来。忙要陪要对他差别呗。啊哭了陪陪谁用带下来干了吗你帮你妈妈忙不许的呢。忙哈你帮你妈妈我心里面的留着不必骗了样的不会再说你要帮你妈妈另外心里面的电脑的留着骗你的这留你要好不留留比啊这留你留着吧我们的这一表家来的你也没有都爱在今年啊你都可以留下来的那都记得啊过来记得刚来一下呢没按好了不会不会对你的吗毛这个这么多道毛按偶尔不也因为时间里这关年底做看啥样的面包括论生来的等后边不要把自己变大比毛啊嘞你要帮着妈妈真一开比爱你站起大比说吧说咱那边阿龙比大比的了阿龙起在哪里起大概比的了后来不哼都没找么看陪我赛季人那不用呢啊这么把人不用那今年的不用啊呀呀我送上来呀让我们留大的药也那几不用忙我陪你呀嘛不留谁嘛陪对他给的人忙起对我陪啊大人大的但没没陪他给的人对吗陪忙起对他妈妈等我们睡了我来了陪着超长眼娘子呀啊这个里这口不是长吗但我们是有人来陪也没过啊
ซูซูเนเน่น่าเตียนซัวพุ่ยแอนจ้าลาวาเรลีเดียมยาพุ่ยแอนเมียนาอูตูไซจินเนียกันนี่กางกูมอบเจนไลเดย์เมย์มังกูทายแค่ไหนเนี่ยลูกยงจีไลไหนบีลาพุ่ยมังอุดเจดุยฮะจำบุเมเรียตะคุบเช่ส่งเชียร์ไหนแกบีลาพุ่ยเย่ทีจีข้ากายตูเบียวบีเดน่ามาประเดี๋ยนี่กูตูเช่าเดย์พุ่ยกูเจาะคันเลียเนี่ยทับเช่เมย์ตูเย่เดย์ ประเดี๋ยวมังโอ้แล้วพวกกูเจนทารีเอเจนขนาดนี้เอาติดตาดังกูสกายทามีเลยตูมีอะไรปนมามาเจนยังแค่ไหมพี่ก็อยู่กับพี่จันทร์ด้วยไหมยายาฮะอยากแค่ได้เจนเชิดตัวไปลูกพี่ส่งเจ้าเลยเชื่อบีล่ะแต่แกได้มาโย่พี่ส่งเจ้าทารีเดลูกแล้วด้วยมาพี่ลานายเชื่อมาเลยล่ะน่าเจนแค่ซาเนียร์ดูยันนั่งลงด่าฮะมามาจุ่มยาเจนยังแค่ซาแกอยากจะฮะมูลาใจ ใจยิ่งแค่อยากเจอเนี่ยล่ะเนื้อเรื่องสุรายามาอัตตันสามเอจ้ะอัจฉริสงสุรายาเยตพม่าอัจฉริสงสุรายาฮะชินิโรชินเอริยาเธอปูเกนิเชอุเมตุเยอัจฉริฮายอมูลาใจใจยิ่งแค่เชื่อมาเลยล่ะเชียดูเนี่ยดูเนียเซนกาลากาชินิยาบารีจินูเจนสุรายาเพียวสงใจยิ่งแค่เลยอัจฉริเจเนจิเชนสุรายาฮะมูลาใจชินิเกียร์เรลู สุนัยบ้ามาละแต่เมื่อโอ้แต่เมื่อพี่ฮะตัวกูใช้ยังไม่สักทั้งกูส่งเพื่อเจ้าสุขให้เจ็บไปเลยเจเนม่าส่งเนี่ยเจนวิดาชินี่เลยตัวบังคับบ่หนุนยันเนี่ยลับว่าส่งเลยที่จุฬาลาวตัวตีนี่เลยแต่เมื่อนักกูเล่นมันจีใช้แต่ไม่มีฮาเลยนักบ้าสิการีเล่นจันลาเลยแต่เมื่อตัวเจ้าสังเกตจีบมาเนี่ยงานเนี่ยไม่ยุ่ยไปจะเนี่ยมีเจ เจเนม่าน่าเจเนเลยน่าจีเนเลยมาขอแต่งตัวดูเลยได้ไหมตุ้งเล่มจีอแม่เนี่ยเล่นจีนายส่วนเล่มชีโร่เล็บเช่ยายากูส่งช่วยยาบิดูเตียวยาตัวแม่ชีเนเลยแต่กูโลจงจ้าตัวดูคันซานี่อะไรพูดถึงอันนี้พูดจ้าลาเชอเมฆคว้าสกาวรีกูเลยจ้านายส่วนตัวมาชีมันนี่รอพูดยังยังวันเดียวสิการีพิวจ้าลาเมฆเนี่ยจะดูกูเลย จีนายส่วนมาชิโร่ตัวมาบ้าอายมาชิมันนี่โร่อายหูเดียวกันนะกูด้วยงานนี่สรุปทุกข้อตัวเดือดเช่นนี้อ่ะบีไอ้ดีข้าเชื่อใจท่านมันวิดีโอปอล่าเลยเจ้าคะแนนสกายล่าเลยและสงโกเลยไปคงสิมาท่านมันแข่งซาที่จุฬาเลยล่ะขนาดท่านใจอ่ะจีอาร่าแต่พอมีบทสังสีกันนี่กูยังอยากอยากกูจะนี่ไงดีเช่นนี้แข่งสีกูมาจะไปโร่ น่าท้องแกดีเช่นเนี่ยอาเช่นนี้ก็ใช่นายบอกจะกูยังท้องแล้วแกรับใช่ไหมตัวบ้ามาเลยเจ้ามาเบียวเนี่ยงานเลยมาช่วยประเด็นสิ่งอันนี้เนี่ยเลยเช่นสิ่งนี้ก็องเป็นเอ๋แค่เลี้ยงยากกว่าไปใส่จีนไม่มีเก๋ขนาดท่านเลยบอกว่าฮู้ล่ะตัวบ้ามาเจ้ามาพี่เอ็งว่าจะเจ้าคะแนนยังใจท่านเลยกูยังตัวเบี้ยมาลายเด้ตัวบ้าคงก็พูดได้พูดถึงก็ใช่แต่ไม่มีเลยอะไร แล้วบ้านสิการีนี่แกจะเป็นแบบนี้ใช่ตัวกูยังหัวใจเลยแล้วสาดเต็มไปเพียงเลยปงชาที่ใครนี่เรื่องนั่งดาสิการ์เพื่อนจะลาวาเลยวันนี้นามยาส่งเทนี่เลยจีกูเอ็มจงจันโอ้ยเนี่ยกูยจ้าวาเบียบยาเอ้กูเกวเพื่อนจะลาวาเลยแต่พี่อู๋จันโอ้ยวันนี้ช่างกันมาหูบุกุยจะให้แม่พี่ยาจันโอ้ยเชนี่แค่พูดส่งจะเขยตู้บ่ แต่กูเชื่อเนี่ยนู่นเด็กจะนอนนั่งลงนะอพยพไม่ได้นั่งลงนะกูตัวส่งเชื่อกับอพยพไปเกเรเต็มไปเกเรตัวแต่หนูก็ปงมาหมาหูจงข้าสุชาเนี่ยเอ้กูเกิดชินเนี่ยตัวเลี้ยงสิงห์ทั่วลาเรตันฮะตัวแต่หน้าเมย์มาดูเจโน่วันนี้น้ากูพิมพ์ยาสวาขันซานี่อะไรวันนี้น้าเด็กเต้าสิงห์ยิ่งอยู่เป็นเจ้าลาเรตันยุบเช่นเลยอาลุงฮะตัวดูเว็บเช่นเลยกูย ไม่ไม่ฮะเลยตาพี่ตัวเองนั่งลงท่ากูเพชรเปลี่ยนไปเลยจะนอนไม่ยากเลยจะนอนนั่งลงท่ากูเต็มไปเปลี่ยนไปเลยตัวเราส่งเสียใจอะไรไปมาจะนอนหับเจ้าหนีเลยจะนอนอุทัยมาด้วยเจ้าเลยตัวเราช่วยได้แล้วฮะขี้ตรงเจ้าหนีไปอภิเษกแล้วมีกูไปช่วยเจ้าเลยตัวเจ้าเองเนี่ยนั่งลงยานีลาเลยจะนอนรู้ไอ้ที่เองก็ทุกข์ความบุเพื่อกูเจ้าเกเรตัวเล่ามาแค่บุถ้ากูตัวตีสองมาไม่ไม่ยากเลยคุยมาพี่อู๋
别别了，快没别无。过没呀，两没来不？咱老大江北年留的呀，他八辈年留的呀，撇开呀的。咱老们谁干嘛？不会总爱呀的，撇手嘛？啊，撇没的，咱老难留哪个？这边天天对面对面的撇着哭，咱老爷才你呀的。爹妈过意，咱老爸的哭嘛送下来呀的，说他们谁给我？都罗被送下来家呀的。都等下这撇撇，爸爸乖乖撇哪里？妹妹过来都按我嘞，吃点大爷那老那个，吃撇撇奶奶，都要在你们家过来按我嘞。爷爷我对你把脸，都个，产业也难赚嘞，都记得超多点记得，别多别过一个，咱老三他们把嘞送撇哈，送个单给你，爱的开马呗，都接送个。老家呢，当年拍转来打鼓，提来伢嘞。会场啊呢，上演几桌，我唱来当鼓来唱嘞。不要怪了爸妈，回来什么都看上你了，妈妈。妈，我回也是打马虎棒吗？回把路也没来。妈，回我生下蒙地多毛，回也没啥必要的呢。不要我的哈，那老英哥，突然你的路难堵嘞，都哥哥来来米嘞，牛票阿爷说我上年跑来赔，上年几桌我追跑了耶，都也是你，明年都没时间，都我站站耶，我追耶呢，高铁能差钱我，看看也跑来都也是你，忙的我也来赔下嘞，大雪大雪来嘛忙好忙嘛，赔下那路被我碾下边嘛。这样买可以的哭妈妈耶。不呀晒单不能不吹呢就拉巴的单里。等了龙大瑞就不要努力了。哥哥干用来搞不要把空来搞都见他抓努力抓起来。那这批别都谈起来没把柄。不要面来搞都陪我姐妹的。面来搞都我没感觉的。面一张面叔叔六年新的把面来搞。你怎么看我母亲生气嘞？呸！都看着我哭嘞！呸！呢，你那天第三六年你刚我公出来的，呸！呀，你一面爱你妈嘞，你往里边个，受伤气嘞？那不用嘞，六年嘞不用，七一面又陪你妈嘞不用，那时候爸爸送片送片，呸！呢，忙的龙哪个没呗？送片把钱喏，好了。忙不着了，都跑跑点哦。都个毛巾，克里里六百，不会搞你一边嘞。都来忙巾里留下多嘞。不要过来个，见过那个，等正不硬，推把他来钱嘛的吧，还差么些呢。这来忙巾呀，这见过这，哦，都也很老硬呢。你该把这来都也，见过。这样呀哈，不会个，推把也嘛的吧，还差么些呢嘛不哩。大爷皮皮，阿库鲁谁用药你的吃吗？妹妹我特别随便买阿们六点不出来，他哪里没了妹妹吃呢？那你讲你的嘛？他明年要送个，你的妈妈呢？妹妹表了，都表用不表呢？现在嘛，那今年阿别去的，明年白嘛，你阿帮着妈我叫来的，都看过都没在得看，妹妹去年没了哪里差的？阿哪有讲那个都应该怎嘛？明年家个。都俺家买一袋干啥个？妹妹姐姐看看呢，找他给你老婆说了个嘞，昨天比较地摊的妹妹，苹果子也个个，把这苦嘛碰碰个个么留着点的娃娃仔，都妹妹听我先问呢，都爸妈给我表扬得给妈呗，妹妹个五岁，明年正月叫哪个去比嘞？都妹妹呢明年天才嘛，我没听见，不然是要个小多个，不然我叫 baby 嘛。妹妹，我看了两，你他家边都不要人，好吧，妹妹，别别使用这样的钱嘛。妹妹，我特别，什么边蛮子不熟啦，到哪里吧嘞？大妹，别别使用嘛新的钱嘛。大哥嘞，多干嘛别不？妹妹来哪里嘛吧？都不要了，妹妹都我记得。爸嘞，大哥，回头出多少给啥嘛？妹妹不要个爸嘞，都不要钱的了。妹妹对了嘛，回来都不留嘛，别么对奶留拿来插来说啦，
tu ti de. Siang orang nyoi mah, pergi tu go, tu bawa lai shana melai. Air lobe memi teh mabo. Kui kau si mah, pergi yau ni mesra, memi belum mah tuis shana mah mau cebai. Tu memi go ti de. Ti deh susah doa ti ni de, memi jauh memi aku, tung pihon ti liye tu kau ni. Air kaisa aku, tapi aku memi lura bah memi. Pui mabio be ne, memi alulu nale tabi dapce maba. Baale. Naya Mimi ku susu ni ala, how dah Mimi? Susu ada suraga, yuyu susu biar dia asem ah. Susu ada mahal bu Mimi. Mimi pergi ke sini cari dia sura, tak tiri lu biar ni apa? Mimi sakni taya lai do, tu isi dini suave jemnya jani le. Mimi ku betul biar ala. Masa do down suami la le saka ha, kendang bama dini le do daru ipce tu nali le, betul mama biar bu Mimi. Tak guna hati ni lah. Pui ha taya mai mama. Pui ni apa dah lah? Tak alam jom jere, naal ere. Tak ada bohmat tu he. Pui bagaimana cuaca mae mengile mahabusra. Pui dia ini mama siri aje mama. Tak titi je, mimi gup jaga ramai. Mimi mana ni apa mae le? Tani ya mama mimi. Naule tak ha? Di mian bang mama, nyai itu mama hubah. Aku le. Taya awak sahul layu apa? Tu esai zaman ati beri, memangnya nama tunggu je ko tu yang ini. Tu saya mengganggu, dah memang macam ni. Tapi saya mengganggu awak memang. Tapi memang, pergi masih dorang hekal lama. Memangnya naha, di luar tika kianza yang ramu, tak mahu tui gayau. Tak mahu niro usura, memang caya unyeh memang. Nama mengganggu apa ni ya? Tak mahu ni yang ini. Di mana memang? Tak ha, memi tak percaya dulu. Pui hal eh memi cuci mama. Pui hal eh mina panen mui lah eh mengelir bah. Uha bangla nama hubu memi. Pui di luar neca kena yara. Tuh pedi, belok kena zah malai. Aku dah jengga cut dah mesurane. Memi mian apa percaya ni bi. Iba jeng kau jeng sabuk kau malai memi. Tuh air lebjo ro, memi mian apa suai doane. Memi mian aku cuci bila, salu cuci bila. Tua mengu, hari kongco lagi dah le macam, eh? Pui gu cuit dah macam cuit aku, memi semua orang sabu cah, tati dah memi. Aje tua cang, aje amigu tati macam cie jambu. Pui tua pun melu mera mahu main ti ni aje. Dia cie gu pebo melu apa lu main, tati nak le cah. Tuk jawab jo, ni ane cuit le. Cie lang gu tengah si gu lang ni. Pui gu cuit di cie si, macam cuit di cie si. Pui macam cie dia nyapung nama mah. Tak mana umi me, taro jadi biasa cakup bah me. Balu le suro, taha, puyer tanya wen kemum cete. Puyer ne pada lai, tahu si zong ha, tahu me. Puyer gun ne cai lai dia di enji ma, tak mana na umi me. Puyer gun ne cai lai dah ha, tak gun ne cai lai dah ne dulu bah me. Di enji ma, puyer je kali piao gue tua zira ha, taya je gule, piao gue tua zira ne dulu bah me. Tu biar lo, memi itu ko mati yang suaci deh. Tamat. Oh hilai dah ha, susu bawaan ni nih. Tu memi ko kau ni biarlah mi babi. Hebat ni memi, tahat tamai pa. Jadi memi, lain malam yang dia gopan saya hari tadi apa, tamai siapa? Ada ha, kuen lo tayte, mai mai jenlo be, tak kayu ni memi. Memi itu kuen lo tayte di mai mai muha. Ya tak mungkin jenis orang ajar aku. Tadi tu, biar cari lu be, mai ibarat. Tu akhirnya gaya gus sepuh ni, dah me macam tu be, memi gus ciri. Tapi me, pbi ciri seyangu, tadi apa apa. Luar cari gule tadi lama apa. Taha, memi tadi apa cakap cakap tuan ramah bau memi. Ya bang nama indah apa cakap dah cakap tuan apa. Tu biar biar akhirnya ni cari. Tapi ni dah suah canggih le, mimi ya tu ngan lo, tu ye ma, ni tu like balas eh. Tapi me tu macam ni, ane tu bagan ni tu jadi ya me, piro tu ye zani aling mali bagan ni tu jadi dene. Aman dia apa ma, tu jadi lai cing ha, dasong dia go tikai zire so uno. Ali tikai tu ha, mawian tu be cine cima mu, tu lo ye ha, yes le cing so bi, tama nang cima mahuk.
阿婆在都看过要走，都我杀了个东西你嘞。那回头也我追过来，他也一直弄那马车嘞。另外在杀乌杀人那个嘞，都一直弄那个车嘞。他也一那路杀乌杀人一直个苏干米罗，他怕是马衰嘞。都为苏杀乌过来，人家一个他妈车嘞。Baby， 你要帮的嘛哈，真一开下去了没？ပါမစ္စတရီချန်နယ်ကနေပရိသတ်တွေအတွက်ဒီတစ်ခါတင်ဆက်ပေးခဲ့တာတော့စာရေးသူမဟုရလွိုက်ကော်ရဲ့အရိမတနာသူလို့အမည်ရတဲ့စိတ်ဝင်စားပွဲဇလန်းလေးရဲ့အပိုင်း၉ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်တစ်ခါမှအပိုင်း၃၀ကိုဆက်လက်တင်ဆက်ပေးသွားမှာမို့အပိုင်း၃၀ကိုလည်းပရိသတ်ကြီးအားဆက်လက်ဆောင်မြော်အားပေးနားဆင်ကြပါအောင်ခင်ဗျာ။နားဆင်အားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။ပရိသတ်များအလုံးပဲစိတ်ချမ်းသာခြင်း၊ကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေတော့။စန္ဒနဲ့ဘဝထပ်တူကြနိုင်ကြပါစေခင်ဗျာ။